တတလောကထဲမှာပါဝင်နေကြတဲ့ပုဂ္ဂိုလ်တွေလူဘဝရောက်ရှိလာတဲ့ပုဂ္ဂိုလ်တွေဟာအလွန်ကံကောင်းလို့လူဘဝရောက်ရှိလာကြ။ဘာကြောင့်လဲလို့ဆိုရင်မြတ်စွာဘုရားကတတလောကကြီးတစ်ခုလုံးဟာလူဘုံနတ်ဘုံဗြဟ္မဘုံဆိုတာဟာယမယံခမသာရောက်ရှိလာတတ်ကြပြီးအများအားဖြင့်တော့အပယ်လေးပုံမှသာသရဝါတွေဟာပြည့်ညတ်နေတာလို့ဒါလည်းပဲလက်တွေ့အားဖြင့်စဉ်းစားကြည့်မယ်ဆိုရင်အလွန်မှန်ကန်တယ်လို့ပြောလို့ရတချို့လူတွေကတော့လောကလူဦးရေတွေတိုးပွားနေတာကိုကြည့်ပြီးတော့လူဖြစ်ရခဲ့တယ်ဆိုတာကိုမယုံသင်္ကာစိတ်တွေဖြစ်ကြတယ်သို့တော့အနည်းများဆိုတာနှိုင်းရှင်ကြည့်ပြီးမှပြောလို့ရတာဖြစ်တယ်တတ္တလောကကြီးရဲ့ ratio လို့ခေါ်တယ်အချိုးအစားနဲ့တွက်ကြည့်လိုက်မယ်ဆိုလို့ရှိရင်လူဦးရေဆိုတာအမတန်မှနည်းတိရစ္ဆာန်ဥယျာဉ်နဲ့စာရင်လူဦးရေအလွန်နည်းငရဲပြိတ္တန်စားတဲ့သရဝါတွေတော့ကိုမမြင်ကြရလို့တိရစ္ဆာန်ဥယျာဉ်ဆိုတာလူမသိသူမသိအလွန်ထူးဆန်းတဲ့ကုန်းသရဝါတွေရှိတယ်လို့ရင်မှုဖို့အလွန်ခဲရင်နဲ့အာဩဘွယ်ရကောင်းလာတဲ့ရေနေသမုဒ္ဒရာရေထဲမှာသမုဒ္ဒရာထဲမှာမွေးဖွားကြတဲ့ရေသရဝါတွေဆိုတာလေဒီကနေ့ခေတ်မှာထူးထူးဆန်းဆန်းတွေ့ရှိကြရှိတယ်အဲ့တော့သရဝါတွေမှာကြည့်လိုက်မယ်ဆိုလို့ရှိရင်လူသားတွေအနေနဲ့ကမွေးဖွားတဲ့အခါမှာနော်2မွားဘူး3မွားဘူးဆိုတာမျိုးတွေတော့ပဲမွေးကြတာဖြစ်တယ်တိရစ္ဆာန်တွေကောင်းမှဆိုရင်တော့မြောင်များစွာမွေးဖွားအထူးသဖြင့်ရေသရဝါတွေရဲ့ပေါက်ဖွားမှုနှုန်းဟာအလွန်ကြီးမားတယ်လို့ပြောကုန်းသရဝါတွေလည်းပဲပေါက်ဖွားမှုနှုန်းများတယ်ရေသရဝါဖြစ်တဲ့ငါးတစ်မျိုးတည်းပဲကြည့်ငါးတစ်ကောင်ရဲ့ဥတွေဟာတန်းချီရှိတယ်အဲ့တော့တန်းချီရှိတယ်ဆိုတော့ဥတစ်လုံးဟာသရဝါတစ်ကောင်ဖြစ်တာအဲ့ဒီချိုးစားတွေနဲ့တွက်ကြည့်လိုက်မယ်ဆိုရင်လူဘဝဟာလွန်ရခဲ့တယ်ဆိုတာဓမ္မထင်ရှားတယ်။တမန်စဉ်းစားကြည့်ုံနဲ့ပဲသိနိုင်တယ်။ဘာကြောင့်လူသရဝါတွေဟာလူလောကတို့နတ်ပြည်တို့ဗြဟ္မပြည်တို့မှာအယောင်နည်းကြတယ်လေဆိုကောင်းတဲ့အလုပ်လုပ်ဖို့မေးလျော့နေခြင်းကြောင့်ပဲလို့အဖြေထုတ်လို့ရတယ်။ရရှိထားတဲ့အနေအထားတစ်ခုလူတွေကရစ်မှုကြရစ်မှုတယ်ဆိုတာနှစ်ချိုက်နေတယ်ကျေနပ်နေတယ်အခုဘုန်းကြီးတို့လူဘွားကနေကြည့်တဲ့အခါမှာတိရစ္ဆာန်လေးတွေတကောင်ကိုကြည့်ကြည့်လိုက်ကြောင်ကလေးတွေခွေးလေးတွေသူတို့ဘဝသူတို့နှစ်ချိုက်နေကြနှစ်ချိုက်အဲ့ဒီနှစ်ချိုက်နေတာဟာကျေနပ်နေခြင်းရစ်မှုနေခြင်းပဲဖြစ်တယ်အဲ့ဒီရစ်မှုနေခြင်းကြောင့်တိရစ္ဆာန်ဘဝကလွတ်အောင်ကျိုးပန်းအထောက်မှုဆိုတာမလုပ်ဘူးကိုရရှိထားတဲ့ဘဝလေးမှာကျေနပ်နေကြဘယ်သရဝါမျိုးပဲဖြစ်ဖြစ်ရရှိထားတဲ့ဘဝလေးပေါ်မှာကျေနပ်နေကြတာကြည့်ပဲအားလုံးအဲ့ဒီကျေနပ်လက်ခံနေမှုဆိုတဲ့တွေ့တာမှုလေးတွေရှိနေသမျှကာလပတ်လုံးသရဝါတွေဟာတစ်စက်နဲ့တစ်စက်မြင့်သွားဖို့ဆိုတာအမှန်တမ်းခဲနေယမယံခါစိတ်ကောင်းနှလုံးကောင်းလေးဝင်ပြီးတော့ကုသိုလ်ကောင်းမှုလေးလုပ်ဖြစ်ပြီးဆိုတဲ့အခါမှာအဲ့ဒီကုသိုလ်ရဲ့အရှိန်အဟုန်နဲ့လူဘဝရောက်လာကြတယ်နတ်ဘဝရောက်လာကြတယ်ဒီလိုအနေထားမျိုးသာရှိအများအားဖြင့်ကတော့တတ္တလောကကြီးဟာဘယ်မှာပျော်မွေ့နေကြသလဲလို့ဆိုရင်အပယ်လေးပုံမှာပျော်မွေ့တယ်ဆိုတဲ့နေရာမှာကျေနပ်လို့ပျော်မွေ့တာလည်းရှိတယ်အဖြစ်များလို့ပျော်မွေ့တာလည်းရှိတယ်နော်ငရဲဆိုတာတော့ပြောစရာပုံမဟုတ်တော့လေလူတွေဟာမကောင်းမှုဒုစရိုက်တွေတဲ့ပျော်မွေ့ခြင်းဟာငရဲ၌ပျော်မွေ့ခြင်းပဲဖြစ်တယ်ပေါ့လောကလူတွေကြည့်ကောင်းတာလုပ်ဖို့လွန်ခဲနေမကောင်းတာလုပ်ဖို့လွန်လွယ်တယ်
အယက်သေးစားတောက်စားမူးယူဖို့ရခက်လွယ်ကူသလိုပဲအဗ္ဗဓမ္မမကောင်းတဲ့ဘက်ကိုဆိုလို့ရှိရင်နှစ်ခါသုံးခါမစီးရုံရဘူးအားလုံးလွယ်လွယ်ကူကူနဲ့ဖြစ်ကြကောင်းတဲ့ဘက်ဆိုတာတော့အတော်ကိုမိမိတို့ကိုယ်တိုင်ကလည်းဘဝတန်တရားကပါလာတဲ့အကျင့်စရိုက်ကလေးတွေကြောင့်ပဲဖြစ်စေအပေါင်းအသင်းကောင်းလို့ရဲ့ကောင်းမှုကြောင့်ပဲဖြစ်စေကောင်းတဲ့ဘဝကိုရောက်ရှိလာတယ်ဆိုအလွန်နည်းတယ်လို့ပြောဒါကြောင့်မို့တတ္တလောကကြီးကိုဆင်ခြင်သုံးသပ်ကြည့်တဲ့ပုဂ္ဂိုလ်တွေကပမတ္တသသနာမစတ္တရောအပယတကကေဟသရိတာကိုယ်ဘဝလေးကိုရစ်မှုပြီးတော့ကျင့်လတ်နေတဲ့ပုဂ္ဂိုလ်တွေကြီးတဲ့တိုးတက်အောင်ကောင်းတဲ့လုပ်တွေလုပ်ဖို့မေ့နေတဲ့ပုဂ္ဂိုလ်တွေဟာအများအားဖြင့်အပယ်လေးပုံမှာသူတို့ရဲ့ကိုယ်ပိုင်အိမ်ဂေဟာတွေနဲ့အလားတန်တူတယ်လို့အဲ့တော့လူတွေရဲ့အဖြစ်များအနေများကျင်ဒီကျက်စားမှုများတာဟာအပယ်လေးပုံပဲဖြစ်တယ်လူပုံရောက်တယ်ဆိုတာတစ်ခါတည်းရောက်တာနတ်ပြည်ရောက်တယ်ဆိုတာတစ်ခါဆယ်ခါတစ်ခါရောက်အဲ့လိုရောက်လာတဲ့အချိန်လေးမှာစိတ်ကောင်းနှလုံးကောင်းလေးတွေမွေးပြီးလို့အခြေအနေကပေးလို့ကုသိုလ်ကောင်းမှုလေးတွေလုပ်ပြီးလိုက်လို့ရှိရင်ဘဝဟာမြင့်တက်သွားနိုင်တာဖြစ်တယ်လူဖြစ်ပြန်တော့လေလူတွေဟာလူဖြစ်ပြန်တော့လေကျမ်းကျမ်းမာမာနဲ့အသက်ရှိလို့စီစဉ်ဥစ္စာတွေနဲ့ပြည့်စုံလို့စာဝတ်နေအစဉ်ပြေလို့ဆိုတာမျိုးပါတယ်ဖြစ်တော့ဖြစ်ခဲ့အစဉ်ပြေတဲ့ပုဂ္ဂိုလ်အစဉ်ပြေတဲ့ပုဂ္ဂိုလ်တွေမှာတောင်မှပဲယမယံခါဇမရေးချွတ်တဲတာပဲဖြစ်စေတစုံတစ်ခုကြောင့်ဆင်းရဲဒုက္ခတွေဆိုတာလူဘဝလူခန္ဓာရထားတဲ့ပုဂ္ဂိုလ်တွေကြုံတွေ့ကြတယ်သူများဘဝတွေမကြည့်နဲ့ကိုယ်ဘဝကိုကြည့်လိုက်မွေးဖွားလာတဲ့အချိန်မှာကျမ်းမာရေးကိစ္စနဲ့နော်တိုင်းဆေးပဲဖြစ်စေအနောက်တိုင်းဆေးပဲဖြစ်စေကုသမှုခံယူရတဲ့အချိန်ပေါင်းဘယ်လောက်ရှိသလဲကိုယ့်အကိုစဉ်းစားပြီးကြည့်အောင်ဖြစ်တယ်အေးကုသမှုမခံရလို့ထာဝရကျမ်းမာသွားတဲ့ပုဂ္ဂိုလ်တွေရောမရှိဘူးလားဆိုရှိပါသို့တော့အ ਨੇ စုပဲဖြစ်ဆေးရုံဆေးကနေသွားကြည့်လိုက်မယ်ဆိုလို့ရှိရင်ကျမ်းမာတဲ့လူမှရှိသေးရဲ့လားလို့တောင်ထင်ရလောက်အောင်ဆေးရုံဆေးကနေမှလည်းများတယ်အခြားပုဂ္ဂိုလ်တွေအကြောင်းတော့မသိဘူးဘုန်းကြီးတို့ကိုယ့်ဘဝကိုပြန်စမ်းစစ်ကြည့်မယ်ဆိုလို့ရှိရင်ငယ်စဉ်ကာလကအလွန်မဲ့ယောဂထူပြောခဲ့တာတစ်နှစ်ကို2ကြိမ်3ကြိမ်ဖြားတယ်တစ်ခါဖြားရင်လာချီကြတယ်နော်လာချီကြမသေးလို့ဒီအချိန်ထိရောက်ဒီအချိန်ထိရောက်လာတဲ့ဆိုတဲ့အချိန်မှာအခုဆရာကြီးဒေါက်တာဦးသာတော်ရဲ့ခြေစူးတွေလည်းပါတယ်လို့ပြောဘုန်းကြီးတို့1320ပြည့်နှစ်မှာသူဘောရယုံကျောင်းရောက်ရှိလာတဲ့အချိန်နေမကောင်းတဲ့ဝိသဖြစ်တိုင်းဒေါက်တာသာရောနဲ့ပဲကုတာများတယ်အဲ့တုန်းနော်သူပဲလာကုပေးတာဆရာကြီးကုလို့ရှိရင်တော့ဆေးတစ်ခါလောက်ထိုးလိုက်တာနဲ့ပျောက်သွားတာများသူနဲ့ထိုးရင်2ခါထိုးရတယ်လို့မရှိဘာဆေးထိုးတယ်တော့မသိဘူးပေါ့ဒီကောင်းထိုင်ဝိသရှိရင်သူကုသွားရင်ပျောက်သွားအဲ့တော့ဆရာကြီးရဲ့ကျေးဇူးတွေရှိတယ်ပေါ့အေးခုလို့ဆရာကြီးကွယ်လွန်သွားတာဟာနှစ်20တောင်ရှိသွားပြီဆိုနှစ်ပေါင်းတော်ကြာသွားတယ်ဘုန်းကြီးတို့အရွယ်ရောက်လာတဲ့အချိန်မှာဆရာကြီးကစာပေစိတ်ဝင်စားတယ်စိတ်ဝင်စားပြီးတော့ဂျပန်ကိုသွားပြီးတော့ပါဠိဆရာလုပ်ဖို့လဲစိတ်ကူးရှိတော့ဘုန်းကြီးတို့စီလာပြီးတရား8ဆောင်လာတင်သွားဘူးလေအဲ့ဒါအကုန်လုံးဘုန်းကြီးကပါဇက်ကပြောတင်ပေးတာလေအကုန်သူလက်ရေးကလည်းတွတ်နဲ့အကုန်ရေးမှတ်သွားတာ
သူ့လည်းမှုတွေရှိကောင်းရှိအောင်မလားမသိဘူးနော်သူဘောရကသရာဆိုတဲ့သရာကျမ်းစာအုပ်အခန်း၈ခန်းရှိတဲ့ထဲမှာနံပါတ်1ခန်းကနေစပြီး၈ခန်းလုံးပြည့်သည့်ထိအောင်သူ့ကိုရှင်းလင်းနေ့စဉ်လာပြီးတော့သူသင်တယ်သူလည်းအသက်အရွယ်ရလာတဲ့အချိန်ဒါသင်အဲ့လိုဆရာကြီးနဲ့ကဘုန်းဘုန်းတို့ကရှင်းနှီးနှီးသူ့ရဲ့ကျေးဇူးတရားတွေကလည်းရှိပေါ့နော်ကျမကြီးချိုးတဲ့တိုင်းသူစိတ်ကူပေးခဲ့တာပေါ့သူရှိနေတဲ့အချိန်အေးအမတ်တရအခုလိုတရားပွဲကျင်းပပြီးဆရာကြီးကိုကုသိုလ်ကောင်းမှုမြတ်တမ်းနေပေးဝေကြတဲ့မိသားစုတာဝန်ကျေတဲ့လုပ်ရတစ်ခုအဖြစ်ဆောင်ရွက်ကြတာပဲလို့အဲ့တော့လူလောကရောက်လာတဲ့ပုဂ္ဂိုလ်တိုင်းဟာအခုလိုပဲဘဝဒုက္ခခန္ဓာဒုက္ခဆိုခံစားကြရမကြမ်းမမာတဲ့အခါစေဝါကုသမှုခံကြရတယ်အလွန်ဆိုးဝါးလာလို့အချို့ပုဂ္ဂိုလ်များတွေကုသလို့မရတဲ့ယောဂဝေဒနာနဲ့တက်တမ်းမစေခင်သိဆုံးသွားကြရတာတွေလည်းအများကြီးတက်တမ်းစိတ်မှသိကြရတာတွေလည်းရှိအဲ့တော့ဘဝဆိုတာဟာရရှိလာတဲ့အချိန်လေးမှာအိုခြင်းဆင်းရဲဆိုတာကတော့ရှောင်လွှဲလို့မရဘူးနာခြင်းဆင်းရဲဆိုတာယမယံခါကုမလို့ရသိခြင်းဆင်းရဲဆိုတာလည်းရှောင်လွှဲလို့မရဘူးကုသလို့မရဘူးယောဂဝေဒနာသာလင်ကုသလို့ရပြီးတော့အိုခြင်းနဲ့သိခြင်းဆိုတာတော့ဆေးမရှိတဲ့ယောဂဝေဒနာမျိုးတွေသာဖြစ်တယ်နော်ဒါကြောင့်မို့လူဘဝဆိုတာဟာဒီနုပြိုနေသမျှနုပြိုနေခြင်းဟာအိုမင်းရင်းရော်ခြင်းမှဆုံးတတ်တယ်ကျမ်းမာခြင်းဟာလည်းယောဂဝေဒနာဖြစ်ခြင်းမှဆုံးတတ်တယ်အသက်ဇီဝိတအသက်ရှင်နေခြင်းဟာလည်းပဲသိဆုံးခြင်းမှာပဲအဆုံးတတ်တယ်ဆိုရင်အလုံးဟာဏီကုံရှိတာချင်းဘဝခရီးမှာအလုံးဏီကုံရှိကြတာအဲ့ဒီဏီကုံမချုပ်ခင်လေးမှာခွန်ကြီးတို့တွေဘာလုပ်ဖို့လိုတယ်လဲဆိုတာအရေးကြီးဆုံးပဲပေါ့နော်ကောင်းတာတွေလုပ်ဖို့အမှန်တမ်းအရေးကြီးကောင်းတာတွေလုပ်ဖို့ကဘယ်ကစပြီးတော့ကောင်းအောင်လုပ်ရမလဲလို့ဆိုစိတ်နေသဘောထားကစပြီးပြင်ရမှာဖြစ်တယ်လောကလူတွေဟာကိုယ်ရုပ်ကိုယ်တော့မလှလှအောင်ပြင်ကြတယ်ဒီနေ့ခေတ်မှာဆိုလို့ရှိရင်နိုင်ငံခြားတွေသွားပြီးတော့ plastic surgery တို့ဘာလို့လဲခွဲစိတ်ကုသပြီးပုံပန်းတန်တန်အမျိုးမျိုးပြောင်းဝေကြီးကြီးကြလုပ်ပြီးမျက်လုံးမှေးတဲ့လူကမျက်လုံးလေးပြူလာအောင်လုပ်တယ်နှုတ်ခမ်းထောနေတဲ့လူကနှုတ်ခမ်းလေးလှသွားအောင်ပြင်အယုတ်ဆုံးလုပ်ကြတာရုပ်ချတာနော်အဲ့တော့အဲ့ဒီရုပ်ရဲ့လှပမှုဟာလူဘဝအတွက်အကျိုးဖြစ်ထွန်းမှုရှိသလားဆိုထိုက်တဲ့လောက်တော့ရှိပါတယ်ရုပ်လေးလှတဲ့အခါကျတော့သူများကလှတယ်လို့ချီးမွမ်းခံရတာလေးရယ်မအိုခင်လေးမှာတော့ကျင့်တတ်မှုလေးရယ်ဒါတော့ရမှာပေါ့နော်သို့တော့လောက်ပဲပြင်ထားအိုမင်းရင်ရော်သွားပြီဆိုလို့ရှိရင်တော့ပြင်လို့မရတော့ပါဘူးနောက်ဆုံးဟာနှစ်ပေါင်းကြာလာပြီဆိုတဲ့အခါမှာအိုမင်းရင်ရော်ခြင်းကလူရဲ့ခန္ဓာကိုယ်ရဲ့နုပြိုမှုတွေအားလုံးဖျက်ဆီးပြလိုက်တဲ့အခါမအိုအောင်ဆိုပြီးတော့လို့မရရုပ်ပြက်ဆင်းပြက်ဖြစ်သွားတာပဲဒါတော့မှနိုင်ငံခြားတိုင်းပြည်တွေမှာဆိုရင်ပရေတွန့်ရင်မတွန့်အောင်ဘိုတောက်ဆွဲဆေးထိုးကြတယ်နော်သို့တော့ရလာလို့ဆိုတော့နောက်ဆုံးကြတော့လေအရှုံးပေးလိုက်ရတာပါပဲအိုခြင်းတရားကိုလည်းအရှုံးပေးလိုက်ရတယ်နာခြင်းတရားကိုလည်းနောက်ဆုံးမှတော့အရှုံးပေးကြရတယ်သိခြင်းတရားကိုလည်းအဆုံးပေးကြရတာဖြစ်တယ်ဒါကြောင့်တို့တွေဟာမအိုမီမနာမီမသေးမီသက်ရှိထင်ရှားကျမ်းမာနေတဲ့အချိန်လေးမှာတို့ဘာကိုကိုယ့်ကိုထိမ့်သိမ်းစောင့်ရှောက်ကြမယ်ဆိုရင်
အများကြီးထိမ့်သိမ့်ဆောက်ရှောက်ဆရာမလို့ကိုယ်စိတ်ကိုပဲထိမ့်သိမ့်ဆောက်ရှောက်ဒါဖြင့်ကိုယ်စိတ်ကိုဘယ်လိုထိမ့်ကြမလဲလို့ဆိုလို့ရှိရင်ငါရဲ့နဲ့မှာသူတော်ဘာကိုမုန်းတဲ့အမုန်းစိတ်တွေရှိနေသလားအရင်ချက်ကလို့ကိုယ့်ရဲ့နဲ့မှာနော်မုန်းတာတွေရှိသလားကိုယ့်ရဲ့နဲ့မှာတန်ရောစင်တွေရှိနေသလားဒီတစ်ခုစဉ်းစားကြည့်အဲ့တော့တန်ရောစင်ရှိတာကိုထားလိုက်မုန်းတဲ့စိတ်ရှိသလားရံညို့အတေးအမှတ်တွေရှိသလားရှိပြီဆိုလို့ရှိရင်ဆေးတောက်ဖို့လိုလာပြီနော်ဘာဆေးတောက်ရမလဲလို့ဆိုရင်ရသော်ဗျာဟောကြားတဲ့မေတ္တာဘာဝနာဆိုဆေးကိုတောက်မေတ္တာဘာဝနာဆိုတာယင်တွေကအမုန်းတရားပျောက်အောင်ကိုယ်တဏ္ဍမှာပွားများအထောက်ရမယ်တရားပဲဖြစ်တယ်လေ့ကျင့်ပေးလို့ရှိရင်ရတယ်လေ့ကျင့်မှုဒါဖြင့်ဘယ်လိုလေ့ကျင့်မလို့ဆိုလို့ရှိရင်မေတ္တာလေ့ကျင့်နေကတော့ပထမဆုံးမေတ္တာဘာဝနာပွားတော့မယ်ဆိုလို့ရှိရင်သမာဓိရအောင်ပွားတဲ့နေရာတစ်မျိုးကုသိုလ်ဖြစ်အောင်ပွားတဲ့နေရာတစ်မျိုးကုသိုလ်ဖြစ်အောင်ပွားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ပတ်ဝန်းကျင်ပုဂ္ဂိုလ်တွေမှန်သမျှစိတ်ထဲပေါ်လာတဲ့မျက်နှာပဲဖြစ်စေကိုယ်နဲ့ရင်ဆိုင်တွေ့တဲ့ပုဂ္ဂိုလ်ပဲဖြစ်စေအလေးအကျင့်လေးတစ်ခုလို့မြင်လိုက်တာနဲ့ဩချမ်းသာပါစေစိတ်နှလုံးအေးချမ်းပါစေဆိုစိတ်ကလေးနဲ့သူ့ပေါ်စိတ်ရောက်လိုက်ဖို့လမ်းတွေ့တာသိသည်ဖြစ်စေမသိသည်ဖြစ်စေတရိစ္ဆာန်တစ်ကောင်တွေ့ရင်လည်းပဲဩသူ့ဘဝသူပျော်ရွှင်ပါစေဆိုတာလေးစိတ်ကလေးပဲအဲ့ဒီစိတ်ကလေးကိုမွေးလိုက်မယ်တတ္တလောကကြီးတစ်ခုလုံးဘယ်သူမှမတွေ့ဘူးဆိုရင်စိတ်ကူးထဲမှာကိုယ်ပဝန်းကျင်ကသတ္တဝါတွေကိုတွေးပြီးတော့အားလုံးအဆင်ပြေကြပါစေအဲ့ဒီလိုမွေးနိုင်အောင်ဘယ်လိုစိတ်ထားမလဲကိုယ့်ကိုအရင်ကဲခတ်ကြည့်ငါဘာဖြစ်ချင်ငါချမ်းသာခြင်းနဲ့ဘဝမှာအဆင်ပြေခြင်းနဲ့အေးသတ္တဝါတွေမှန်သမျှအားလုံးငါနေတူချမ်းသာခြင်းရတယ်အဆင်ပြေခြင်းရတယ်သူတို့ငါချမ်းသာခြင်းသလိုသူတို့လည်းချမ်းသာမှုရကြပါစေဆိုစိတ်လေးနဲ့မွေးအဲ့ဒါကအားလုံးကုသိုလ်ရောက်အောင်အမုန်းတရားကိုရင်ထဲမှာထုတ်ပစ်ဖို့ပွားတဲ့နေ့တစ်နေ့ပဲနော်အဲ့ဒါလိုမေတ္တာပွားလိုက်လို့ရှိရင်ကိုယ်နဲ့မတည့်တဲ့လူနဲ့ဘွားကနေတွေ့ကျင်တယ်တွေ့အဲ့တော့တဲ့သူမတဲ့သူဆိုတာမစင်စားတော့ပဲနဲ့အဆင်ပြေပါစေချမ်းသာပါစေဆိုစိတ်ကိုအရင်ဥအောင်ကိုကအုပ်ထားပြီးထက်အဲ့ဒါလိုလောက်ပါများလို့ရှိရင်ကိုယ့်ရဲ့တတိတရားဟာမေတ္တာနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာမှာဖြစ်တယ်အဲ့ဒါလိုမလေ့ကျင့်ဘူးဆိုလို့ရှိရင်မုန်းစရာတွေးလိုက်တာနဲ့အမုန်းစိတ်တွေကပွားလာတယ်ဘယ်တော့ငါဘာလုပ်ခဲ့တယ်ဘယ်တော့ငါ့ကိုစော်ကားတယ်စသဖြင့်တွေးလေအမုန်းတရားတွေကကြီးထွားလာလေဖြစ်တယ်ဒါကြောင့်မို့မေတ္တာကိုယင်ထဲမှာပွားများအထုတ်ခြင်းဖြင့်ယင်ထဲမှာရှိတဲ့အမုန်းတရားကိုဖယ်ရှားပစ်ဖို့လိုအပ်တယ်ဇံရအောင်သမာဓိဖြစ်အောင်ပွားနေကြတော့ဘယ်လိုပွားရမလဲအမျိုးသားအမျိုးသမီးဟာကိုယ်နဲ့မိတ်ဆွေတွေရှိကြတယ်အခင်မင်ဆုံးမိတ်ဆွေရှိသူ့ရဲ့ဓာတ်ပုံလေးကိုကြည့်ပြီးဖြစ်စေသူ့မျက်နှာကိုစိတ်ကူးနဲ့ကြည့်ပြီးဖြစ်စေယောက်ျားဆိုရင်ယောက်ျားတငယ်ချင်းအမျိုးသားဆိုရင်အမျိုးသားတငယ်ချင်းအမျိုးသမီးဆိုအမျိုးသမီးတငယ်ချင်းပေါ့အဲ့ဒါလို့ဘာဖြစ်လို့ဒီလိုပထမရွေးချယ်ရတယ်လဲလို့ဆိုလို့ရှိရင်စိတ်ဆိုတာပြောင်းသွားတယ်အမျိုးသမီးတငယ်ချင်းကိုမေတ္တာပွားမယ်ဆိုရင်မေတ္တာကိုဘောင်ကျော်ပြီးတော့တဏှာဖြစ်သွားတယ်အမျိုးသမီးကလည်းအမျိုးသားတငယ်ချင်းကိုမေတ္တာဘာဝနာပွားမယ်ဆိုရင်အလွန်နီးစပ်တဲ့အတွက်ကြောင့်မေတ္တာနဲ့ရာဂအလွန်နီးစပ်တဲ့အတွက်ကြောင့်ဘောင်ကျော်ပြီးတော့တဏှာပဲကူးသွားတယ်အဲ့ဒါကြောင့်မို့လို့မျိုးသားဆိုရင်မျိုးသားချင်းမျိုးသမီးဆိုမျိုးသမီးချင်းမိတ်ဆွေချင်းချင်းရဲ့မျက်နှာကိုကြည့်ပြီးချမ်းသာပါစေဆိုစိတ်လေးပွားနေညာပွားပါများတဲ့အခါကျတော့သွားလေသူနဲ့အတူစားလေသူနဲ့အတူစိတ်ထဲမှာဆွဲထင်နေအောင်ပွားရမယ်နော်အဲ့ဒီတိုင်းတာထီအောင်ပွားအိတ်လေသူနဲ့အတူပဲဘယ်တော့သူ့မျက်နှာကိုမြင်အောင်နေတယ်ဆိုအဆင့်ထီအောင်ပွားအဲ့ဒါလို့ပွားပြီဆိုတဲ့အခါကျမ
မေတ္တာအခြေခိုင်းလာပြီဆိုရင်နောက်တစ်ယောက်ကိုရွှေ့ကြည့်နောက်တစ်ယောက်ဆိုတာကိုမသိတဲ့လူတစ်ယောက်ပေါ်မှာရွှေ့လိုက်လို့ရှိရင်ကိုမေတ္တာဟာအလွယ်တကူမိတ်ဆွေပေါ်မှာဖြစ်တယ်လို့အလွယ်တကူဖြစ်သွားပြီဆိုရင်အဲ့ဒီပေါ်မှာလည်းခိုင်မာအောင်ကြိုးစားပြီးတဲ့အခါမှာနောက်တစ်ယောက်ရွှေ့ဖို့လိုတယ်ဘယ်သူ့ပေါ်မှာရွှေ့မလို့ကိုနဲ့မတည့်တဲ့မုန်းတဲ့လူပေါ်မှာရွှေ့ကြည့်လိုက်လို့အမုန်းစိတ်ပေါ်ပြီဆိုရင်နောက်ပြန်ဆုပ်ပြီးတော့ကိုမေတ္တာကိုခိုင်အောင်ပြန်လုပ်ပြီးမှသူ့ကိုတစ်ခါပြန်ကြည့်နောက်ဆုံးမှအမုန်းစိတ်လုံးဝမပေါ်တော့ဘူးဆိုလို့ရှိရင်ဒါအောင်မြင်သွားပြီလို့ခေါ်တယ်အဆင့်လိုက်အဲ့ဒါလိုကြိုးစားဒါဇံရအောင်ကုသိုလ်ရအောင်လုပ်တယ်အဲ့တော့ကိုယ့်ရင်ထဲမှာရှိတဲ့အမုန်းတရားကိုဘယ်နည်းနဲ့ပဲရှင်းမေတ္တာဘာဝနာပွားပြီးတော့ရှင်းခြင်းဟာဒါမှန်ကန်တဲ့နိလန်တစ်ခုအဲ့လိုမေတ္တာထားပြီးဆိုလို့ရှိရင်လူတွေမှာအကျဉ်းတရားဖြစ်ဖို့လည်းမခဲရင်တော့ဘူးမုဒိတာပွားဖို့ရလည်းမခဲရင်တော့ဘူးသိခံဖို့ခွင့်လွှတ်ဖို့ဆိုတာလည်းမခဲရင်တော့ဒါကြောင့်မို့မေတ္တာကိုအရင်အခြေခံရမယ်လို့ဆိုမေတ္တာအခြေခံခိုင်မာသွားတာနဲ့တပြိုင်နက်ကရုဏာတို့မုဒိတာတို့ဥပေက္ခတို့ဖြစ်လာကိုယ်စိတ်လေးကိုအဲ့ဒီကနေစတင်အခြေခံပွားများအထုတ်ပြီးကိုယ်ကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်တွေရဲ့ကောင်းကျိုးချမ်းသာကိုတစ်ခုခုကိုလှုပ်လာသူရဲ့အကျိုးပြုလုပ်ငန်းတွေလှုပ်လာတယ်အကျိုးပြုလုပ်ငန်းဆိုတာကုညီထောက်ပံ့တဲ့ဒါနပဲဖြစ်စေသူ့ကိုထိခိုက်နစ်နာအောင်မလုပ်တဲ့သီလပဲဖြစ်စေဒါနနဲ့သီလဒီနှစ်ခုကြိုးစားအထောက်လိုက်မယ်ဆိုလို့ရှိရင်ဘဝမှာအလွန်အစင်းမြင့်တဲ့အနေအထားမျိုးတစ်ခုရောက်သွားတယ်ဒါဗုဒ္ဓဘာသာတို့ကျင့်ရမယ်ကျင့်စဉ်အစစ်ပဲနော်နေ့စဉ်ဒီကိုယ်ဘဝမှာနေရင်ထိုင်ရင်နဲ့ကုသိုလ်ရဒီကုသိုလ်အလွန်ကြီးမားတဲ့ကုသိုလ်တစ်ခုပဲဘုရားတေမကြောင်းဆောင်မှအလှကြီးပေးမှကုသိုလ်ကောင်းမှုမဟုတ်ဘူးနေ့စဉ်ဘဝမှာအခုလိုအမုန်းတရားကင်းအောင်ကြိုးစားနေခြင်းဟာကျောင်းကြီးတစ်ဆောင်ဆောက်ရတာတဲ့တန်ဖိုးကြီးတယ်လို့မြတ်စွာဘုရားဟောထားတာနော်တရဏဂုံသီလစောင့်တည်ပြီးတော့တရဏဂုံသီလစောင့်တည်ရတာတဲ့ဟောဒီမေတ္တာဘာဝနာပွားတာပို့ပြီးတော့အကျိုးကြီးတယ်လို့မြတ်စွာဘုရားဟောတယ်ဒါကြောင့်မို့မေတ္တာဘာဝနာပွားရတာစပြီးတော့ကိုယ့်ရဲ့အခြေခံစိတ်ဓာတ်တွေကိုပြုပြင်ထိမ့်သိမ့်ပေးခြင်းအပြင်ဒီဘဝတဲ့အောက်တမ်းမကျတဲ့ဘဝမျိုးမျောလင့်နိုင်သွားတယ်ပေါ့အဲ့ဒါလို့မဟုတ်ဘူးဆိုလို့ရှိရင်ဒီဘဝမှာမေ့လျော့လျော့နေပြီးလှုပ်ချင်တာတွေလှုပ်ပြောချင်တာတွေပြောပြီးဘဝမှာဆုံးသက်သွားပြီဆိုရင်တော့ဒီတဲ့ကောင်းတဲ့ဘဝရလာဖို့ဆိုတာမျောလင့်လို့မရတော့ဘူးပေါ့ဒါကြောင့်မို့မြတ်ဗုဒ္ဓရဲ့ဆုံးမကိုနာခံမှတ်သားကြရတဲ့ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့ကိုယ့်ဘဝကိုယ့်အရေးတဲ့အရေးကြီးတာပါရှိမလဲဒါအရေးကြီးဆုံးပဲနော်ကိုယ့်ဘဝဖြောင့်တန်းမှုရအတွက်မေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ပြည့်စုံတရားအခြေခံပြီးဒါနကောင်းမှုလုပ်တယ်သီလလုပ်စောင့်တည်တယ်ဆိုတဲ့ဒီကုသိုလ်ကောင်းမှုတွေပွားများအထောက်ခြင်းအပြင်နိဗ္ဗာန်ကိုမရောက်သေးတော့လည်းပဲဘဝတန်တရားမှာကောင်းတဲ့ဘုံဘဝတွေကိုရောက်နိုင်တယ်လို့သူတို့ဆိုတယ်ဒါကြောင့်မို့ဒီနေ့ဒီမထေရမြတ်တို့ရဲ့မတ္တရစကားပြောတဲ့မထေရမြတ်ရဲ့ဘဝခရီးကိုကြည့်ကြည့်အောင်နော်ဘဝခရီးကိုကြည့်သူဟာသူ့ဘဝဘယ်အချိန်ကစပြီးတော့မှတ်တမ်းဝင်လာတယ်လဲဆိုရင်ဒီကဘာကနေပြီးပြန်ပြီးနောက်ဆုတ်ကြည့်လိုက်တဲ့အခါမှာ60နဲ့တကဘာမြောက်ပြီးခဲ့တဲ့ကဘာတွေက60တကဘာမြောက်မှာဒီဝိပဿနာဆိုတဲ့မြတ်စွာဘုရားပွင့်တော်မူတယ်အဲ့ဒီဝိပဿနာမြတ်စွာဘုရားပွင့်တဲ့အခါကံအားလျော်စွာသူလူလာဖြစ်တယ်လူဘဝရောက်လို့ဘုရားနဲ့ဆုံတွေ့တယ်ဆုံတွေ့တဲ့အခါမှာသူဘာလုပ်လဲဆိုရင်မြတ်စွာဘုရားကိုတွေ့တဲ့အခါမှာတည်ခြင်း၅ပါးဖြင့်ရှိခိုးတယ်ထီခြင်း၅ပါးလို့လည်းပြောကြတယ်အမှန်တော့ကျမ်းပေါ်မှာဒီရှိခိုးတဲ့ position ပေါ့ရှိခိုးတဲ့အနေအထားဟာ
နော်ဒီဒုနှစ်ဖက်ခြေပြားအထိတတောင်ကနေပြီးတော့လက်ဖြားအထိနှစ်ဖက်လေးဘက်နှစ်ဖူးငါးဘက်အဲ့ဒီထိချင်း၅မျိုးတော့တီချင်း၅မျိုးနဲ့ပုံစံတီးနေတဲ့ပုံစံမျိုးနဲ့မြတ်စွာဘုရားကိုလေးလေးစားစားရှိခိုးပြီးတော့ပန်းနေနဲ့ပူဇော်ခဲ့တယ်ဒါသူ့ရဲ့ဘဝမှာသူလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုနော်အဲ့တော့ဒီခွင့်ရေးဟာဘုန်းကြီးတို့တွေလည်းရတယ်တတော်တရားဘုရားမတွေ့ရပြီပဲလို့ဆင်းရဲတော်ရွဘွားတော်ဆင်းရဲတော်စေတီပထိုးတော်တွေမြတ်စွာဘုရားရဲ့တတ်တော်မူတော်ဒါတွေကိုအာယုံပြုပြီးတော့အခုလိုပူဇော်လှူဒန်းကြမယ်ဆိုရင်ဒီကုသိုလ်မျိုးရနိုင်တာပေါ့နော်အဲ့လိုပိဋိသောမနတနဲ့ခြေနှက်အားရမှုဖြစ်သွားတဲ့ဒီကုသိုလ်ကောင်းမှုကြောင့်သူဟာဒီကုသိုလ်ကြောင့်ဘဝဆက်တိုင်းအစဉ်ပြေလို့လူဖြစ်တိုင်းကုသိုလ်ကောင်းမှုတွေကိုဆက်လက်လုပ်သွားကြတယ်နောက်ဆုံးမှာ61ကဘာခရီးကိုဖြတ်တန်းပြီးတော့ဒီကဘာရောက်လာတဲ့အခါမှာဂေါရမဗုဒ္ဓပွင့်တဲ့အချိန်ရာဇဂုပြေမှာသူတထေသလာဖြစ်တယ်အဲ့တော့တထေသလာဖြစ်တော့ထုံးစံတိုင်းပေါ့ဘဝမှာအစဉ်တပြေနေချထိုင်ကြဒီလိုနေရပေါ့နော်အဲ့တော့တရက်တော့သူ့အကြုံအတွေ့အကြုံတစ်ခုဘာတွေ့ရလဲဆိုဒါမျိုးကဘဝမှာအတွေ့အကြုံဆိုတာကိုယ့်ရဲ့ပတ်ဝန်းကျင်မှာဖြစ်ပေါ်လာတယ်မထိန်မှုကျွလွန်တဲ့ဒီအပြစ်သားတစ်ယောက်ကိုဘုရင်ကမြို့မှာလှည့်ပြီးတော့အပြစ်ထံပေးတာအဲ့ဒါကိုသူကိုယ်တိုင်တွေ့ရတယ်နော်အခုခေတ်မှာလည်းရှိတယ်နော်တချို့နိုင်ငံတွေမှာကြိမ်ထံပေးတာတို့ပါတော့အဲ့ဒါလို့ပြစ်ထံနေပေးတာတွေဟာအမျိုးစုံရှိတယ်လွန်ခဲ့တဲ့နှစ်ပေါင်း2600တုန်းကလည်းပဲဘုရင်တွေရဲ့ပြစ်ထံပေးမှုဟာအမြဲတမ်းကြောက်စရာကောင်းတယ်တလောကကြားလိုက်ကြမှာပေါ့မြောက်ကိုရီးယားမှာခွေးစာကျွေးတယ်ဆိုတာအဲ့ဒီလိုပြစ်ဒဏ်ပေးတာရှေးတုန်းကရောရှိတာဆိုရှိစာထဲမှာပါတယ်သူတခေဟိပိခါတာပင်တေမြင်မနှိပ်စက်တဲ့ပြစ်ဒဏ်ပေးတဲ့စနစ်ထဲမှာခွေးတွေအစာငတ်ခံထားပြီးတော့အကိုက်တန်တဲ့ခွေးတွေကြားထဲမှာပြစ်ချခွေးကိုက်ခွေးရဲ့အစာကျွေးပြအရှင်လတ်လတ်ခွေးစာကျွေးပြတယ်ဆိုတာရှိအဲ့ဒါလိုပဲချင်းသေးစာကျွေးတာတို့ကြားစာကျွေးတာတို့ဆိုတာတွေကလည်းလူသမိုင်းမှာရှိတယ်နော်နောက်ကတာဟိပိတာလင်တီကျိန်နဲ့ရိုက်တယ်ဆိုတာရောရှိလားဆိုရှိအဲ့ဒီကျိန်နဲ့ရိုက်တာခဏခေတ်တည်းအောင်နော်စင်ကာပူတို့အင်ဒိုနီးရှားတို့မလေးရှားတို့မှာဆိုကျိန်တံပေးတာရှိတော့မယ်ခဏတည်းအဲ့ဒါလို့ပြစ်မှုတွေကျူးလွန်တဲ့ပုဂ္ဂိုလ်ကိုပေးတဲ့ဓာတ်နေရနောက်တစ်ခါတချို့ဒေသတွေမှာတချို့နိုင်ငံတွေမှာဆိုရင်လက်ဖြတ်တယ်ခြေဖြတ်တယ်လက်ခြေဖြတ်တယ်နှာခေါင်းဖြတ်တယ်နားဖြတ်တယ်ဆိုတာအဲ့ဒီလိုပြစ်ဒဏ်ပေးတာတွေလည်းရှိတယ်အခုလိုဒီပြစ်မှုကျူးလွန်တဲ့ပုဂ္ဂိုလ်ကိုပြစ်ဒဏ်ပေးနေတာကိုသူကိုယ်တိုင်ဒီတထေသဟာမြင်လိုက်ရတဲ့အခါမှာစိုးရိမ်ထိတ်လန့်ပြီးတော့တာဝေကဖြစ်သွားတယ်။အော်ဓမ္မကြောက်စရာကောင်းတာပါလား။လောကမှာလူဘဝတည်းမဲ့မကောင်းတာလုပ်ရင်ဒီလိုခံရတာပါလားဆိုတာကိုသူဟာကြောက်လန့်ပြီးတော့နောက်ဆုံးမှာမြတ်စွာဘုရားကြောင်းသွားတယ်တရားနာတယ်နောက်ပိုင်းကျတော့သာသနာပေါ်ဝင်ပြီးတော့ယဟန်ပြုတ်လိုက်တယ်။နော်ယဟန်ဝတ်လိုက်တယ်ရဟန်းဝတ်ပြီးတဲ့အခါကျသူ့ရဲ့ပင်ကိုဇရိုက်ကဘာဇရိုက်တုံးဆိုရင်ရာဂဇရိုက်ရှိတယ်လို့ခေါ်တယ်ရာဂဇရိုက်ရှိတဲ့ပုဂ္ဂိုလ်ရဲ့အကြိုက်ကိုယ်လည်းစဉ်းစားကြည့်ပေါ့ကိုယ်ဘာဇရိုက်ရှိတယ်ရာဂဇရိုက်ရှိတဲ့ပုဂ္ဂိုလ်က
ကိုနေတဲ့အခန်းလေးကိုတတ်တတ်ရရလှုပ်တယ်အလှပြင်းတယ်ပန်းအိုးလေးတွေတင်ထားတယ်နော်အဲ့လိုလှလှပပတန်တန်ပြန့်ပြန့်နေတယ်ထိုင်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာဝါသနာတွေမကဘူးဇေယိုက်နဲ့တည်းဆိုင်တယ်နော်အဝတ်စားလည်းပဲစမတ်ကြကြဝတ်တယ်တန်တန်ပြန့်ပြန့်နေတယ်ပန်းမင်းနေအလှဆိုင်တယ်ပန်းအိုးလေးတွေနဲ့အလှထားတယ်ဆိုတာဟာလူတိုင်းဝါသနာပါတဲ့ကိစ္စမဟုတ်ဘူးရာဂဇေယိုက်ရှိတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီလိုလုပ်တတ်တယ်ဒေါသဇေယိုက်ရှိတဲ့ပုဂ္ဂိုလ်တွေကတော့အဲ့လိုမဟုတ်ဘူးသွားရင်လည်းဆောင်းဆောင်းအောင်ပြောရင်လည်းပဲပြည့်မရှိဘူးအဲ့ဒီလိုဒေါသဇေယိုက်ရှိတဲ့ပုဂ္ဂိုလ်ကထိကနေဆိုဒေါသကြီးတယ်အဲ့ဒီလိုတဦးနဲ့တဦးဟာလောကကြီးမှာဇေယိုက်မတူကြတာပေါ့နော်ဒီယဟန်တော်လေးကတော့သူကတော့ရာဂဇေယိုက်ရှိတဲ့ပုဂ္ဂိုလ်ဆိုစိတ်ဓာတ်ကနုညံ့တယ်သူနေတဲ့ကြောင်းပရောမှာတန့်ပြန့်ပြီးတော့ပြင်းပြင်းစင်စင်ဘယ်ရာပဲဖြစ်ဖြစ်တန့်ပြန့်လုပ်ပြီးတော့သူကနေလေးရှိတယ်အဲ့ဒါနဲ့သူ့ကိုရမဏီယမထေလို့ခေါ်ကြရမဏီယဝိဟာရီမထေရမဏီယဆိုမွေးလျော်ပွဲကောင်းအောင်ပြင်ဆင်ပြီးနေထိုင်လေးရှိသူလို့အဓိပ္ပာယ်ရတယ်ပေါ့နော်အလှကြိုက်သူပေါ့အဲ့ဒါလို့လူဆိုတာဒါဇေယိုက်နဲ့ဆိုင်တယ်ပေါ့အဲ့ဒါလို့အလှပြင်ပြီးတော့အဲ့ဒီဘက်မှာပဲသူကခြေနှက်နေတဲ့ဘဝခြေနှက်နေုံနေမကဘူးသူဟာရဟန်းတော်တွေနဲ့မသိတော့တဲ့အဘတ်ကိုလည်းကျွလွန်မိတယ်အဘတ်တွေကျွလွန်မိတဲ့အခါမှာသူဟာစဉ်းစားမိတယ်ရာဂဇေရှိသည့်အာလျောစွာစိတ်ဖြေတဲ့စိတ်ကိုမထိန်နိုင်လို့ဖြစ်ပေါ်လာတဲ့အကျင့်စရိုက်တွေကြောင့်သိက္ခာပုဒ်တွေကိုကျွလွန်မိတဲ့အခါမှာသူကစဉ်းစားတယ်ဘယ်လိုစဉ်းစားတော့ဆိုငါဟာမြတ်စွာဘုရားရဲ့သာသနာဝင်ပြီးမသိတော့တဲ့အလုပ်တွေလုပ်ပြီးပြီအဲ့တော့ငါဘဝဟာဘုန်းကြီးဘဝနဲ့မတန်ဘူးအိမ်ပြန်ပြီးလူထွက်တာကောင်းတယ်ဆိုစိတ်ဝင်လာအဲ့လိုစိတ်ဝင်စားလာတဲ့အခါမှာအိမ်ပြန်လာခဲ့တာလူထွက်တော့မယ်ဆိုပြီးအိမ်ပြန်လာလမ်းရောက်တဲ့အခါမှာကျတော့အရိပ်ကောင်းတဲ့သစ်ပင်တစ်ပင်အောက်မှာသူထိုင်နေသူထိုင်နေတဲ့အချိန်လေးမှာလှဲသမားတွေကုံတယ်တွေနွားလှဲတွေနဲ့သူထိုင်နေတဲ့သစ်ပင်အနီးကနေဖြတ်သွားတော့နွားကြီးတစ်ကောင်ဟာခြေကျော်လက်ချော်ဖြစ်ပြီးတော့လဲကျသွားတယ်လဲကထားရင်နဲ့လဲကျသွားအဲ့လိုလဲကျသွားတဲ့အခါမှာအဲ့နွားကြီးကိုလှဲကနေဖြုတ်ရှည်တိုက်အစာကျွေးအပန်းခဏဖြည့်ပြီးတော့လှဲမှပြန်တက်ပြီးတော့မောင်းသွားတဲ့အခါကျတော့ပြန်ကောင်းသွားတယ်ပေါ့နော်အဲ့ဒါကိုသူကြည့်တာဒါထူးဆန်းလာလို့ဆိုမထူးဆန်းဘူးလေနော်ဘာမှမထူးဆန်းဘူးတာမန်ပုဂ္ဂိုလ်တယောက်အတွက်မထူးဆန်းဘာလို့နွားတစ်ကောင်ချော်ပြီးလဲတယ်ချော်လဲရာကနေပြီးတော့ဟုတ်လားသူဟာမထနိုင်ဘူးမထနိုင်တဲ့အခါမှာလဲကနေဖြုတ်ပြီးတဲ့အခါကျတော့ရှည်တိုက်တယ်အစာကျွေးတယ်ပန်းဖြေတယ်ပြီးတော့ပြန်ထလာနိုင်တယ်ပြန်ထတာကလက်တက်ပြီးမောင်းသွားတယ်တာမန်အဖြစ်ဒီဖြစ်ဖြစ်ဟာဘာမှထူးတာမဟုတ်ဘူးသို့တော့သူ့အတွက်ကြတော့သင်ခန်းစာတစ်ခုဖြစ်သွားသူ့ဘဝနဲ့သူကြည့်တော့ဒီနွားကြီးဟာမတော်တဆချော်လဲသွားချော်လဲပြီးတော့သွားတာအခုပြန်ထပြီးတော့သူ့တောင်ဝန်သူထမ်းဆောင်သွားနိုင်ပြီငါလည်းပဲဘုန်းကြီးဘဝနဲ့မတော်တာတွေလုံးမိတာဒါချော်လဲတာနဲ့တူတူပဲအဲ့တော့ငါလည်းပဲပြုပြင်တဲ့နာတွေပြုပြင်ပြီးတော့ပြန်ပြီးတော့တိဆောက်မယ်ဆိုရင်ရှေ့ခရီးဆက်သွားလို့နိဗ္ဗာန်ရောက်တဲ့တိုင်အောင်ငါကြက်ကြကြိုးကိုအထောက်လို့အစဉ်ပြေရမှာပဲလို့ဒါလေးကိုသင်ခန်းစာယူလိုက်တာသင်ခန်းစာဆိုတာယူတတ်လို့ရှိရင်ရတယ်နော်အတွေးပေါ်မှာပဲမူတည်တာဒါလေးကိုဘဝသင်ခန်းစာဖြစ်သူဟာယူပြီးတော့သစ်ပင်ရဲ့အောက်မှာပဲအခုလို့စဉ်းစားပြီးအိမ်မပြန်တော့ပဲနဲ့ကြောင်းပြန်သွားတယ်
ချောင်းပြန်သွားပြီးတော့ဝိနည်းပြစ်မှုတွေနဲ့ပတ်သက်ပြီးကျွမ်းကျင်လိမ္မာတဲ့ရှင်ဥပါလိထံချဉ်ကပ်ပြီးတော့ရှင်ဘုရားဒီလိုလှုပ်လို့ရင်ဘာပြစ်မှုဖြစ်လဲအဲ့ဒီပြစ်မှုကိုဘယ်လိုကုစားရတယ်လဲဆိုတာကိုမေးမြန်းပြီးတော့ရှင်ဥပါလိရဲ့အစီအစဉ်နဲ့ကုသလိုက်ပြီးသူ့တီလာကိုသူပြန်ပြီးတော့ restore လုပ်တာပေါ့နော်ပြန်ပြီးတော့တီလာကိုဖြူစင်အောင်ကြိုးစားတယ်အဲ့ဒါလက်တတ်ထားတဲ့နွားကြီးချော်လဲရကပြန်ကောင်းသွားတာကိုသူချိပြီးတော့သူ့တီလာကိုသူပြန်ပြီးတော့ထိမ့်မှတ်ပေးတာတကယ်တန်ဖိုးရှိတဲ့သူ့အတွက်ဘဝသင်္ကန်းစာကြီးဖြစ်တယ်ဒါကြောင့်မို့ဘုန်းကြီးတို့တွေလည်းဘာကိုတွေ့ဘာကိုကြားကိုယ့်ဘဝအတွက်မှာဆက်ဟပ်ပြီးစဉ်းစားတတ်ဖို့ဆိုတာအမှန်တမ်းအရေးကြီးတယ်ပေါ့အမှတ်တမဲ့နေလို့ရှိရင်တော့ဒါမျိုးကပေါ်လာမှာမဟုတ်ဘူးအဲ့ဒါကြောင့်ဘယ်အခါမှအမှတ်တမဲ့မနေဘဲနဲ့ကိုယ့်ဘဝနဲ့ဆက်ဆက်ပြီးကိုယ့်အတွက်ဘဝသင်္ကန်းစာတစ်ခုရအောင်ကြိုးစားကြရမှာဖြစ်တယ်အဲ့ဒီလိုသူဟာသီလစင်ကြယ်အောင်လုပ်ပြီးတော့ကမ္မထံကိုဆက်လက်အထောက်လိုက်တာနောက်ဆုံးမှယဟန္တာဖြစ်သွားအဲ့ဒီလိုယဟန္တာဖြစ်သွားတဲ့အခါမှာသူပြောတဲ့အမှတ်တရစကားဟာသူ့ဘဝသင်္ကန်းစာနဲ့ပတ်သက်ပြီးတော့သူပြောတယ်ဒါကြောင့်မို့ယထာပိဘဒ္ဒောအာဇင်ညောခလိတဝပฏิတိဋ္ဌတိအာဇာနီနွားလာဥဒ္ဒပဝန်ကိုယုံနိုင်တဲ့အင်အားတောင့်တင်းတဲ့နွားလာအာဇာနီကြီးဟာတမိုးကြီးမားတဲ့နွားအာဇာနီကြီးဟာမတော်တဆချော်လဲပြီးပြန်ပြီးတော့ယက်တည်နိုင်ပြီးတာဝန်တွေကိုပြန်ပြီးတော့ထမ်းဆောင်နိုင်တယ်လို့ပဲဧဝံဒသနတမ္ပဏံသမ္မာသမ္ဗုဒ္ဓသာသနာမြတ်စွာဘုရားရဲ့အဆုံးအမတိုင်းအမှန်မြင်ခြင်းလို့ဆိုတဲ့တကယ်စနစ်တကျအပြစ်ကိုအပြစ်လို့မြင်တာအမှန်ပဲအပြစ်ကိုဘယ်လိုကုစားမယ်လို့သိတာအမှန်မြင်တာပဲအပြစ်ကုစားပြီးအပြစ်ကလွတ်ကင်းတာတွေ့ရတာလေအမှန်မြင်ခြင်းပဲအဲ့ဒါလို့လူတိုင်းဆိုတာအပြစ်ကျူးလွန်မှုတာတွေရှိတယ်ရှိတဲ့အပြစ်ပေါ်မှာစိတ်ပြည့်အားငယ်နေဖို့မလိုဘူးအပြစ်ကိုအပြစ်လို့မြင်ခြင်းတရားနိလန်းတိုင်းကုစားခြင်းဖြင့်ဒီအပြစ်ကလွတ်ကင်းနိုင်တာသိချပေါက်ရှိတယ်ပေါ့နော်လွတ်ကင်းသွားနိုင်တယ်အဲ့ဒါလို့လွတ်ကင်းသွားတဲ့နည်းနဲ့မြတ်စွာဘုရားအဆုံးအမအတိုင်းလိုက်နာလို့မှန်ကန်တဲ့အမြင်တွေရပြီးနောက်ဆုံးမှာဘဝကြီးတစ်ခုလုံးကိုသေးသေးချာချာရှုမြင်သုံးသပ်နိုင်တဲ့မဲ့ညာအစဉ်စဉ်ရပြီးကိလေသာတွေအလုံးကုန်ဆုံးသွားပြီးနိဗ္ဗာန်ကိုမြင်နိုင်တဲ့အမြင်ထိအောင်ရောက်ရှိသွားတဲ့ပုဂ္ဂိုလ်သူဟာတန်ဖိုးကြီးမားစွာအဲ့ဒီပုဂ္ဂိုလ်အဖြစ်ကိုရရှိသွားပါတယ်ဆိုတာကိုထုတ်ဖော်ပြောဆိုခဲ့တာဖြစ်တယ်အဲ့ဒါသူ့ရဲ့အမှတ်တရစကားကိုမှတ်သားနိုင်ယူကြခြင်းဖြစ်တယ်ပေါ့နော်ဒီလိုအမှတ်တရစကားပြောတဲ့မြတ်ဗုဒ္ဓရဲ့လက်ထက်တော်ခါကာလတော့ကယဟန်တော်ပေါင်းဟာ264ပါးရှိတယ်သူဟာအမှတ်တရစကားပြောတဲ့ထဲမှာ45ပါးမြောက်မထေရမြတ်ရဲ့အမှတ်တရစကားအဲ့တော့သူပြောခြင်းတဲ့အမှတ်တရစကားမျိုးဟာဘယ်သူပဲဖြစ်ဖြစ်တစ်ချိန်တစ်ခါချွတ်ချော်သွားတာပြန်ပြီးတော့ကောင်းအောင်ပြင်လို့ရတယ်ဆိုတာသင်ခန်းစာပဲနော်ကိုပြန်ပြင်ဖို့မမေးကြဖို့သင်ခန်းစာပေးတာပဲဖြစ်တယ်အာဇာနီနွားကြီးတောင်မှပဲမတော်တဆချော်လဲသွားရကနေပြန်ပြီးတော့ထနိုင်အောင်ကြိုးစားရတယ်လို့ပဲငါဟာလည်းပဲအကုသိုလ်အမှုတွေထဲမှာလဲကျသွားတဲ့ပုဂ္ဂိုလ်ဘဝကနေပြီးတော့ပြန်လည်ပြုပြင်လိုက်တာလူကောင်းသူကောင်းအဖြစ်ရောက်ပြီးနောက်ဆုံးမှယန္တာထီအောင်ဖြစ်တယ်အေးအရက်သေးစားတောက်စားလို့ဒုစရိုက်သမားဖြစ်နေတဲ့ပုဂ္ဂိုလ်တွေလည်းဒီဝမ်းနဲ့ကြေကွဲစရာမရှိဘူးကိုပြန်ပြင်လိုက်ရင်လူကောင်းသူကောင်းဖြစ်သွားနိုင်တယ်မူရစေဝါဆွဲလို့လူစင်မမီအောင်ဖြစ်သွားရင်လည်းပဲဒါတွေကိုပြန်ပြင်ရင်အချိန်မီသေးတယ်လို့ပဲပြောရမှာပဲဖြစ်တယ်ပေါ့နော်အလုံးဟာပြင်ဆင်တာဟာနောက်ကျသွားတာမရှိဘူးတော့မဖြစ်ဘူးသို့တော့ပြင်ဆင်နိုင်သမျှစောပြီးတော့ပြင်ဆင်နိုင်အောင်ဘဝသင်္ကန်းစာယူဖို့အရေးကြီးတယ်ပေါ့
ဒေဝရတ်တို့လိုကောင်းကွက်ဆိုလို့ရှိရင်သားမီးပြားလေးနဲ့ထားပြလောက်အောင်ထောက်ပြလောက်အောင်တောင်မရှိတော့ဘဲနဲ့အားလုံးအမဲရောင်လွှမ်းသွားပြီဆိုရင်တော့တကယ်ကို blacklist ဖြစ်သွားပြီအဲ့ဒီကြရင်တော့အလွယ်တကူနဲ့ပြန်ပြင်လို့တော့ရမှာမဟုတ်တော့ဘူးနော်လွယ်တကူပြန်ပြင်လို့ရမှာမဟုတ်ဘူးမိုက်မားမှုတွေရဲ့အပြစ်ကိုခံရမှာဖြစ်တယ်ဒီကြားထဲမှာဆိုလို့ရှိရင်ကိုလုံးမိတာတွေမှန်သမျှပြန်ပြီးတော့ပြင်ခြင်းအပြင်ကိုဟာလူကောင်းသူကောင်းနဲ့ဘဝအခြေအနေကောင်းတာကိုရနိုင်တယ်ဆိုတာကိုစီမှတ်သားထားဖို့ဒါအရေးကြီးတဲ့ချက်တစ်ခုပေါ့နော်နောက်တစ်ခါ46ပါးမြောက်မှတ်တရစကားကိုပြောတဲ့မထေမြတ်ကတော့ရှင်သမိဋ္ဌိလို့ခေါ်တယ်သူကတော့ရှင်တဲ့နှလုံးထဲမှာရှိလိုက်တဲ့စွမ်းအားတွေနဲ့ပတ်သက်ပြီးတော့မှတ်တရစကားပြောတယ်သူကလည်းပဲ94ကဘာမြောက်ကသိဒ္ဓထဆိုတဲ့မြတ်စွာဘုရားလောကမှာပွင့်ခဲ့တယ်အဲ့ဒီပွင့်တော့ကဘုရားကိုကြည်ညိုပြီးတော့သူလည်းပဲပန်းနဲ့ပူဇော်ခဲ့ဘူးတယ်အဲ့ဒီပူဇော်တဲ့ကုသိုလ်ကောင်းမှုကြောင့်နတ်ဘဝရောက်ပြီးတန်တရားထဲမှာလူဖြစ်လိုက်နတ်ဖြစ်လိုက်နဲ့ကုသိုလ်ကောင်းမှုတွေဆက်လုပ်ရင်းကနေပြီးနောက်ဆုံးမှာဒီ94ကဘာကိုဖြတ်တန်းပြီးတော့ဗဒ္ဒကဘာရောက်လာတဲ့အခါမှာရာဇဂိုမြို့မှာလူလာဖြစ်တယ်နော်လူလာဖြစ်တယ်သူ့ရဲ့အတိတ်ဘဝကုသိုလ်ကံတွေကြောင့်မို့လို့သူကိုယ်ဝန်ဆောင်တဲ့အချိန်ကစပြီးတော့မိသားစုဟာစီးပွားတက်လာဒီကနေ့ခေတ်မှာလည်းရှိတာပဲဒီကလေးလေးကိုယ်ဝန်ရတဲ့အချိန်ကစပြီးမိသားစုဟာစီးပွားတက်တယ်ဆိုတာသူနဲ့ပတ်သက်တယ်ဒါမျိုးနော်သူနဲ့ပတ်သက်တယ်ချိုးကြတော့လဲစီးပွားပြတ်သွားတဲ့ကလေးလည်းရှိတတ်တယ်ပေါ့အဲ့တော့သူကတော့အဲ့ဒါလို့မဟုတ်ဘူးသူကိုယ်ဝန်ရှိတဲ့အချိန်ကစပြီးမိသားစုဟာစီးပွားဥစ္စာတွေတိုးတက်ပြီးတော့လာတယ်တိုးတက်လာတယ်နောက်ဆုံးမှာသူမွေးဖွားလာတဲ့အခါမှာပို၍စီးပွားဥစ္စာတွေတိုးတက်ပြီးသူဟာလည်းအတိတ်ကကုသိုလ်ကောင်းမှုကံကြောင့်ရုပ်အစင်းကလည်းလှပပါတယ်သူမွေးတဲ့အချိန်မှာမိသားစုစီးပွားရေးကလည်းအမတန်မှပြည့်စုံတယ်ဒါကြောင့်မို့လို့ပြည့်စုံတယ်ဆိုတဲ့အဓိပ္ပာယ်နဲ့ယူပြီးသူ့ကိုသမိဋ္ဌိလို့နာမည်ပေးတာနော်သမိဋ္ဌိလို့ပေးတာပြည့်စုံတယ်ဆိုတဲ့အဓိပ္ပာယ်နဲ့ပေးတာအဲ့ဒီသမိဋ္ဌိဆိုတဲ့အမျိုးခေါင်းသားလူလာမြောက်လာတဲ့အချိန်မှာမြတ်စွာဘုရားကရာဇဂိုမြို့ကိုကြွလာတယ်ပထမဆုံးဖျားဖြစ်တဲ့အချိန်ကြွဗေမိသာရမင်းကြီးနဲ့1,200,000သောလူထုပရိသတ်ကြီးကမြတ်စွာဘုရားကိုကြိုဆိုနှုတ်ဆက်ကြတယ်အဲ့ဒီကြိုဆိုနှုတ်ဆက်တဲ့ထဲမှာ1,200,000သောပုဂ္ဂိုလ်တွေကသောတပန်အဖြစ်ကိုရောက်သွားကြကျန်တဲ့1,000ကဥပဒကအဖြစ်ကိုရောက်တယ်လို့ဗေမိသာရမင်းကြီးရဲ့ပင်လျောက်ချက်အရမြတ်စွာဘုရားပွင့်တဲ့ကြွလာတဲ့ပွဲမှာသူဟာပရိသတ်တခုအနေနဲ့ပါဝင်ခွင့်ရခဲ့တာပေါ့နော်မြတ်စွာဘုရားတရားကိုနားလည်ရတဲ့အခါမှာသူလည်းတရားဖြစ်ပြီးနောက်ဆုံးရဟန်းဝတ်သွားတယ်ရဟန်းဝတ်ပြီးတော့တရားအထုတ်တာတရားအထုတ်တော့ဘယ်မှာသွားအထုတ်တော့ဆိုရင်တပောဓာမြစ်မှာတရားထုတ်တပောဓာမြစ်ဆိုတာခဏခဏပြောမယ်ဆိုရင်ဘယ်နှမှာရှိတာတော့ဆိုခိစကုတ်တောင်ရေဘူးစမ်းမှာရှိနော်အဲ့ဒါကိုခေါ်တာပဲတပောဓာမြစ်ဆိုတာတပဥဒရေဘူးအဲ့တော့ရေဘူးစမ်းဆိုတာဗမာပြည်မှာလည်းပဲတဝဲမှာလည်းရေဘူးစမ်းရှိတယ်နော်ရေဘူးစမ်းရှိတဲ့နေရာတွေပေါ့လေနောက်တစ်ခါဟလင်းမှာလည်းရှိတယ်ရေဘူးစမ်းတွေဟောပါအဲ့ဒီရေဘူးစမ်းကဘာကြောင့်ဖြစ်တာတော့လို့ဆိုလို့ရှိရင်လောဟကုံမီငရဲအိုးကြီးနှစ်ခုကြားကနေပြီးအဲ့ဒီရေဟာမြေအောက်ကနေပြီးတော့ဖြတ်စည်းခဲ့တာတဲ့အဲ့ဒါကြောင့်ပူသွားတာလို့ဒီလိုဆိုတယ်နော်ဒါလည်းပဲသဘာဝကျအဲ့တော့ငရဲလို့မပြောချင်လို့ရှိရင်တော့မိတောင်နှစ်ခုကြားကနေဖြတ်စည်းတာအထဲထဲမှာပေါက်ကွဲနေတဲ့မိတောင်အပေါ်မတက်သေးဘူးထဲထဲမှာတော့မိဟုံးရှိနေတဲ့မိတောင်ကြီးတွေရှိတယ်အဲ့ဒီမိတောင်ကြီးတွေဟာအလွန်ပူတယ်
အဲ့ဒီမီးတောင်ကြီးနှစ်ခုကြားကနေပြီးတော့ဖြတ်စီးလာတဲ့ရေဟာရေဘူးဖြစ်တာတဘာဝအဲ့ဒါသူပူတာတော့မဟုတ်ဘူးနော်သူပူတာမဟုတ်ဘူးအဲ့ဒီလိုနေရာမျိုးတွေကမီးတောင်ရှိတတ်တယ်ပေါ့အဲ့ဒီလိုရေဘူးစမ်းရှိတဲ့တဘောတာမြင့်နာလေးကတဘောတာရာမဆိုတဲ့ကျောင်းတိုင်းမှာသူကတရားအထုတ်တာတရားအထုတ်ရင်းနဲ့သူကဒီသူ့ဘဝကိုသူစဉ်းစားတယ်သူဟာလူဘဝအရတော်တဲ့အကြောင်းလူဘဝမှာအရတော်လိုက်တာအခုလိုချမ်းချမ်းသာသာနဲ့လူဖြစ်ရယုံမြမကမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေသူဟာကျင့်သုံးခွင့်ရနေတယ်ကျင့်သုံးခွင့်ရနေတယ်ဒီလိုကျင့်သုံးခွင့်ရတာကိုပဲငါဟာလူဖြစ်ရကြုံနဲ့တယ်လို့စိတ်ထဲမှာအဲ့ဒါလိုတွေးတောပြီးပီတိဖြစ်လူဆိုတာတခါတလေကိုလို့ရကိုခြေနှက်ပြီးတော့ပီတိဖြစ်ရတာပေါ့သူဟာလည်းသူ့လို့ရသူကြည့်ပြီးတော့ခြေနှက်အားရတဲ့ပီတိတွေဖြစ်တယ်အဲ့ဒီလိုပီတိဖြစ်နေတာကိုသိလို့လာရောက်နှောက်ယှက်တဲ့နတ်ဆိုးဆိုတာလည်းရှိတယ်လောကမှာလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ဇေယိုက်ဆိုးလို့ရှိရင်အဆိုးဖြစ်တာပဲနော်အဲ့ဒါကိုတတိထားမယ်ကိုဟာဇေယိုက်ဆိုးပဲဖြစ်စေရဘုန်းကြီးတို့စကိုင်းကျောင်းမှာခွေးတွေအကောင်30လောက်ရှိတယ်မင်းစဉ်းစားပြီးတော့ကြည့်မိတယ်တခါတော့တချို့ခွေးတွေကဇေယိုက်အလွန်ကောင်းတယ်လာသမျှလူအမိနတ်နဲ့မဟောင်ဘူးအေးချမ်းချမ်းနေတချို့ခွေးကတော့ကြောင်းတဲ့ဟာကိုတော့တောင်မျက်တောင်နေကြီးနဲ့မျက်စောင်းထိုးကြည့်တယ်ဟောင်းတယ်ကြိုက်ချင်တယ်ဇေယိုက်ခေါ်တယ်ဒါနော်ငှက်တောင်မှလည်းငှက်ဆိုးရှိသေးတာအဲ့ဒါလို့ဇေယိုက်ဆိုတာလူမှလည်းပဲတူတူပဲလူတကာရန်လုံးတတ်တဲ့လူရှိတယ်လို့လူတကာနဲ့တဲ့အောင်နေတဲ့သဘောကောင်းတဲ့လူတွေရှိဒါဇေယိုက်တွေနဲ့ပတ်သက်တယ်ပေါ့ကို့မှာဇေယိုက်ဆိုးရှိပြီဆိုရင်ဇေယိုက်ဆိုးတွေကိုချိုးနှိမ်ပြီးဇေယိုက်ကောင်းရှိအောင်ပြုပြင်ဆုံးမဖို့ရအလွန်အရေးကြီးတာပေါ့အနုဘုဒ္ဓရှင်တန်တရားမှာဇေယိုက်ဆိုးပဲဖြစ်တရားဝါဒီထဲမှာလည်းကြည့်လိုက်ပဲဆိုရင်ဇေယိုက်ကောင်းရှိတဲ့သဘောကောင်းတဲ့တရားဝါဆိုတာမတမရှားကြားတို့ချင်းသေးတို့ပဲကြည့်နော်တတ်ဖို့ဖြတ်ဖို့ပဲအမြဲတမ်းကြည့်တယ်သူများကိုအနေမပြုတ်ဘူးဆိုတဲ့အခါမရှိဘူးအနေပြုတ်ဖို့အခွင့်အာဏာရင်အနေပြုတ်ဖို့တွေကြည့်ပဲသူတို့ဇေယိုက်ဆိုးတွေရှိတဲ့ပုဂ္ဂိုလ်တွေကအဲ့ဒါလို့တရားဝါဆိုးတွေဖြစ်တတ်တယ်ဆိုတာသတိထားပါဖြစ်တယ်အဲ့တော့ဒီသမိဋ္ဌိဆိုတဲ့မထေမြတ်တရားအထုတ်ရင်သူ့ကိုယ်သူခြေနှက်အားရမှုပီတိဖြစ်လာတဲ့အခါမှာဇေယိုက်ဆိုးရှိတဲ့မနက်ကလာပြီးတော့သူ့ရဲ့ခြေနူးနေမှုကိုပျောက်ကွယ်သွားအောင်မြေပြိုတဲ့အတန်မျိုးလိုဘုံတိုင်းတိုင်းငရင်လှုပ်တာမျိုးလှုပ်ပြီးတော့သူ့စိတ်ခြောက်ချားအောင်ဖန်တီးတဲ့အခါမှာပုရုဇဉ်ဆိုရင်တော့အနည်းငယ်တုန်လှုပ်သွားတာပေါ့နော်သူ့ရဲ့ခြေနှက်နေတဲ့ပီတိတွေဟာပျောက်လွင့်သွားတယ်ပျောက်လွင့်သွားပြီးတော့သူဟာဘာဖြစ်ထားပါလိမ့်ဆိုတဲ့အတွေးကြီးနဲ့မြတ်စွာဘုရားတရင်သုံးတဲ့စီကိုသွားပြီးတော့ဘုရားကိုလျှောက်တယ်လျှောက်တဲ့အခါကျတော့မြတ်စွာဘုရားကအဲ့ဒါတဘာဝကဖြစ်တာမဟုတ်ဘူးမင်းရဲ့စိတ်ကြည်နူးမှုတွေကိုပျက်စီးသွားအောင်လို့မနက်ကနှောက်ယှက်တာဖြစ်တယ်ကိုယ်စိတ်ကိုတင်းထားပြီးတော့အဲ့ဒီနေရာမှာပဲပြန်ပြီးတော့တရားအထုတ်လို့ဆိုပြီးမြတ်စွာဘုရားဆုံးမပြီးလွတ်လိုက်တယ်လွတ်လိုက်တော့အဲ့ဒီမှာသွားပြီးတော့မြတ်စွာဘုရားဟောတဲ့အတိုင်းပဲသွားပြီးတရားအထုတ်လိုက်တာနော်တရားအထုတ်လိုက်တဲ့အခါကျတော့တမာတိတွေရပြီးမကြခင်မဲ့သူယဟန္တာဖြစ်သွားတယ်အဲ့ဒါလိုယဟန္တာဖြစ်သွားတဲ့အချိန်မှာလည်းပဲမနက်ကလာပြီးတော့ခုနလိုပဲအတမလန်နဲ့နှောက်ယှက်တယ်ပေါ့အဲ့ဒါလိုနှောက်ယှက်တဲ့အခါမှာသူကပြန်ပြီးတော့ပြောတဲ့စကားလေးဟာသူ့ရဲ့အမှတ်တရစကားပဲမနက်ကိုတုံ့ပြန်ပြောလိုက်တဲ့စကားကတတ္ထာယဟံပပ္ပစီတောဂါရသမနာဂါရိယသူဟာ
ဒီမိသားစုဘဝကနေပြီးတော့မိသားစုနဲ့မိသားစုဘဝမှာမနေတဲ့ယဟန်ဘဝကိုယုံကြည်ချက်နဲ့ဝင်ရောက်လာတဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့အိမ်တော်စီးပွားနဲ့အသက်မွေးတဲ့လူ့ကြောင့်ဘဝကနေပြီးတော့အိမ်တော်စီးပွားနဲ့အသက်မွေးတဲ့ယဟန်တော်ဘဝကူးပြောင်းလာသူဖြစ်တယ်ယုံကြည်ချက်နဲ့ကူးပြောင်းလာသူဖြစ်တယ်ဒါကြောင့်မို့သူ့ရဲ့တဏ္ဍာမှာတတိတရားတွေဟာလည်းတိုးတက်နေတယ်အသိပညာတွေဟာလည်းတိုးတက်နေပြီနောက်ဆုံးမှာသူ့ရဲ့စိတ်ဟာလည်းပဲတမာတိတွေတည်ငြိမ်မှုတွေနဲ့ရထားပြီတတိလည်းကောင်းတယ်ပညာလည်းကောင်းတယ်တမာတိစွမ်းအားတွေလည်းတက်နေတယ်ကမ္မံကရတုရူပနိနေဝမံဗျာဒယိတတိမင်းလှုပ်ချင်သလိုငါ့ကို6လန့်ချင်တာတွေနဲ့6လန့်ငါစိတ်ကိုတုံလှုပ်6ချတော့အောင်မင်းမလုပ်နိုင်တော့ပါဘူးလို့ပြန်လဲတုံ့ပြန်ပြောပြတယ်ငါဟာယုံကြည်ခြင်းနဲ့ရဟန်းဝတ်လာသူဖြစ်တယ်တာမန်ရဟန်းမျိုးမဟုတ်ဘဲနဲ့ငါမှာတတိတွေတိုးတက်ဖြစ်ပွားနေတယ်ပညာတွေတိုးတက်ဖြစ်ပွားနေတယ်တမာတိတရားတွေမြင့်မားစွာဖြစ်ပွားနေတယ်ဒါကြောင့်မို့လို့မင်းလှုပ်ချင်တာလှုပ်ပြချင်တာပြ6ချင်တိုင်း6ငါကိုမင်းရဲ့6လမ်းမှုတွေကတော့ငါစိတ်ကိုတုံတော့အောင်လုပ်နိုင်မှာမဟုတ်ဘူးလို့ဒီလိုတုံ့ပြန်ပြီးတော့ပြောကြခဲ့တာရှင်သမိတ္တိရဲ့အမှတ်တရစကားပဲဖြစ်တယ်ဒီနေရာမှာခွန်ကြီးတို့တွေသင်ခန်းစာယူရမှာဘာလဲဆိုရင်ရဲရင့်မှုကိုရရှိဖို့ရအတွက်ဘုန်းကြီးတို့တဏ္ဍာမှာ mindfulness ဆိုတဲ့တတိရှိရမယ်နော်စဉ်းစားနိုင်တဲ့ပညာရှိဖို့လိုတယ်စိတ်ဓာတ်တည်ငြိမ်မှုတွေကိုရအောင်ကြိုးစားမှာဖြစ်တယ်အဲ့တော့ဆိုလိုတာကလူတွေရဲ့တဏ္ဍာမှာရှိတယ်တတ္တဝိရိယတတိသမာဓိပညာလို့ဆိုဒီစွမ်းအား5မျိုးကိုယ်တဏ္ဍာမှာဖြစ်အောင်ကြိုးစားတာယုံကြည်မှုဟာစွမ်းအားတစ်မျိုးပဲကြိုးပမ်းအထောက်မှုကလည်းစွမ်းအားတစ်မျိုးပဲတတိဆိုတာလည်းစွမ်းအားတစ်မျိုးပဲဘုန်းကြီးတို့တွေကတတိလွတ်တဲ့အချိန်ကများတယ်ပေါ့တတိဆိုတာကိုယ်တဏ္ဍာမှာဘာတွေဖြစ်နေတယ်ဆိုတာတတိထားမိတာအမှန်တမ်းနဲပြီးတော့ကိုယ်စိတ်ဟာပတ်ဝန်းကျင်နေအပြင်အာယုန်နေနဲ့ပဲလှဲ့လှဲ့ကျက်စားနေတယ်လို့ဖြစ်တယ်ဥပမာဘာနဲ့တူတော့ဆိုရင်အိမ်တကားဖွင့်ထားပြီးတော့ရှောက်လဲနာနဲ့တူတယ်ပေါ့ကိုယ်ခန္ဓာကိုယ်ပြန်စဉ်းစားတာတခါမှမရှိဘူးနော်စဉ်းစားကြည့်လူတွေဟာနေ့စဉ်နဲ့အမျှ24နာရီဘယ်သွားနေကြတာတော့ဆိုမျက်စိနဲ့မြင်တဲ့အာယုန်နားကကြားရတဲ့အသံအာယုန်နှာခေါင်းနဲ့နှမ်းရှူရတဲ့အနံ့လျှာနဲ့လဲရတဲ့ရတာခန္ဓာကိုယ်ကထိတွေ့ရတဲ့ထိတွေ့လို့ဆိုတယ်ပြင်မအာယုန်တွေနောက်ပဲလိုက်ရှာပြီးသွားလာနေကြတာကိုယ်ခန္ဓာကိုယ်ထဲမှာကိုယ်စိတ်အခြေအနေတွေဘာတွေရှိတယ်ဆိုတာကိုပြန်ပြီးတော့ကြည့်မိတယ်ဆိုတာအလွန်ရှာတယ်ဒါကြောင့်မို့တတိပဋ္ဌာန်တရားပွားတယ်ဆိုတာကိုယ့်ကိုယ်ပြန်ကြည့်တာနော်ကိုယ်ခန္ဓာကိုယ်ပြန်ကြည့်တာ24နာရီမပြတ်အသက်ရှူနေတာကိုတနေ့မှာဘယ်နှခါတတိယတော့ငါနှာခေါင်းကအသက်ရှူနေပါလားလို့သိတဲ့လူဘယ်နှယောက်ရှိမလဲစဉ်းစားကြည့်လိုက်မယ်ဆိုလူတွေဟာအဲ့ဒါတတိမေ့နေတယ်လို့ခေါ်တယ်နော်အပြင်မဲ့စိတ်ကရောက်ပြီးတော့အတွင်းမှာဖြစ်ထားတယ်လို့ဖြစ်တယ်ကိုယ်ခန္ဓာကိုယ်ထဲမှာဖြစ်ထားတော့ဘာတွေဖြစ်တုံဆိုရင်အိမ်တကားဖွင့်ပြီးရှောက်လဲနေလို့ရှိရင်ဟုတ်လားအိမ်ထဲကပစ္စည်းတွေပျောက်ကုန်တာပေါ့ထို့တူပဲကိုယ်ခန္ဓာကိုယ်မှာဘာဖြစ်တယ်ဘာရှိတယ်ဆိုတာမသိပဲနဲ့အပြင်အာယုန်တွေပဲလိုက်လံဒီကျက်စားနေပဲဆိုလို့ရှိရင်တန်ဖိုးရှိတဲ့တတိဆိုတဲ့ယရနာတွေတတ္တာဆိုတဲ့ယရနာတွေသမာဓိဆိုတဲ့ယရနာပညာဆိုတဲ့ယရနာဝိရိယဆိုတဲ့ယရနာဒါတွေအကုန်ပျောက်ကုန်မှာပဲဖြစ်တယ်ပေါ့တိုးတက်မှုမရှိတော့ဒါကြောင့်မလို့စွမ်းအားလို့လည်းခေါ်ရမယ်ယရနာလို့လည်းခေါ်ရတယ်ကိုယ်ရင်နဲ့နှလုံးထဲမှာရှိတဲ့တန်ဖိုးရှိတဲ့အရာတွေကိုရရှိအောင်ကြိုးစားအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတရားဆိုတာလက်တွေ့ကျင့်သုံးရမှာဖြစ်တယ်နာယူယုံမှတ်သားထားယုံနဲ့မဖြစ်ဘူးနေ့စဉ်ဘဝမှာကျင့်သုံးတယ်ဆိုတာလေဘယ်တော့ကျင့်သုံးတာတော့အခုပဲကျင့်သုံးလို့ရတယ်နော်အခုပဲကျင့်သုံးလို့ရတယ်လက်ဖြင့်ကဆိုင်ဖို့မလိုဘူး
ဘုန်းကြီးကြောင်းသွားဖို့လည်းမလိုဘုန်းကြီးဥဖို့လည်းမလိုကိုယ်တဏ္ဍာမှာကိုရှိနေတဲ့ကိုယ်စိတ်ကိုယ်တဏ္ဍာမှာရှိနေတဲ့စိတ်ကလေးကိုဆောက်တည်ပြီးတော့ဒီတိုင်းလေးအာယုံပြုတ်နေလိုက်ဒါအလုံးလုံးနေတယ်လို့ခေါ်တာပဲဘာဖြစ်လို့တော့ဆိုကမ္မထာလုပ်တယ်ဆိုတာမနောကထိုင်ခြင်းသလိုထိုင်လှဲခြင်းသလိုလှဲဣရိယာပုတ်ကအဓိကမဟုတ်ဘူးနှလုံးသွင်းမှုကအဓိကတာဖြစ်တယ်လူတွေကလူပုံတန်တန်ဘလို့နေတရားထိုင်မှတရားထိုင်တာမဟုတ်ဘူးကမ္မထာထိုင်တာမဟုတ်ဘူးထိုင်နေရမယ်လို့မဆိုလိုဘူးကိုယ်စိတ်လေးကိုယ်မှာထိမ့်သိမ်းဆောက်ရှောက်ပြီးတော့ကိုယ့်ရဲ့တဏ္ဍာမှာဖြစ်နေတာတွေကိုတတိနဲ့စောင့်ကြည့်ပြီးတော့သမာဓိနဲ့စိတ်ကြည်နေပြီးပညာနဲ့သိနေလို့ရှိရင်ဒီကိစ္စပြီးတယ်ပေါ့တရားထိုင်ခြင်းဆိုတာစိတ်အလုပ်ပဲဖြစ်တယ်ဒါကြောင့်မို့လို့ဘယ်အချိန်ပဲဖြစ်ဖြစ်လုပ်လို့ရတယ်ကိုယ်အိမ်ထဲမှာကိုနေရင်ဟာလုပ်လို့ရတယ်သွားရင်လာရင်ဟာလည်းလုပ်လို့ရတယ်နေထိုင်ရင်လည်းလုပ်လို့ရတယ်စားရင်တောက်ရင်လည်းလုပ်လို့ရတယ်စိတ်ကိုသာအာယုံပေါ်ကနေပြီးတော့အာယုံနေနောက်မလိုက်ဖဲနဲ့ကိုထားခြင်းနဲ့အာယုံနဲ့အမြဲတမ်းတွဲနေအောင်ကြိုးစားမှုကသာအဓိကဖြစ်တယ်လို့အဲ့ဒါကိုဆိုလိုရင်းဖြစ်တယ်ပေါ့သူဟာတရားဆိုတဲ့စွမ်းအားနဲ့ယဟန်ဘဝကိုရယူတာဖြစ်တယ်ဒါကြောင့်မို့သူ့မှာတတိဆိုတဲ့စွမ်းအားတွေဝိရိယဆိုတဲ့စွမ်းအားတွေသမာဓိဆိုတဲ့စွမ်းအားတွေပညာဆိုတဲ့စွမ်းအားတွေသူ့မှာအလုံးလောက်ရှိပြီ6ချင်သလောက်6သူ့စိတ်ကိုတုံ့လှုပ်အောင်မလုပ်နိုင်ဘူးလို့တုံ့ပြန်ပြောကြတာဟာရှင်သမီးကြီးရဲ့အမှတ်တရစကားပဲဖြစ်တယ်ဒီအမှတ်တရစကားကိုနာယူခြင်းအဖြစ်နဲ့ဘုန်းကြီးတို့တွေရဲရဲစေတတ်တဲ့စွမ်းရည်တတ္တိရှိတဲ့ဒီတရားတွေဒုသဏ္ဍာန်မှာဖြစ်အောင်တို့တွေဟာအချိန်မီလှုပ်လို့ရပါလားလှုပ်ကြရမှာပါလားလို့ကိုယ်စီသဘောပေါက်နားလည်သွားကြရမှာဖြစ်တယ်တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့တန်တရားထဲမှာလူဖြစ်ရတဲ့အလှည့်ရောက်ပြီးတော့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်လို့ရဗုဒ္ဓရဲ့ဆုံးမကိုနာခံမှတ်သားကြရတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အခိုက်မှာအရေးကြီးပြီးတန်ဖိုးရှိလာတဲ့ဒီစွမ်းရည်တွေရအောင်တို့တွေကြိုးစားအထောက်ကြရမှာဖြစ်တယ်လို့မမေ့သောတတိဖြင့်ချီးမားသောလုံလဝိရိယဖြင့်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်း